ခကြီးကဝေးတဲ့ဤချေတာရင်ရှိကုန်ဤဆိုတဲ့အတိုင်းအညာတစ်ခွင့်ရဲ့ချေလန်းတလန်းချင်းတလန်းချင်းစီတိုင်းဟာအညာဖက်ဒရယ်ယူနစ်ဆိုတဲ့နိုင်ငံရေးပန်းနိုင်စီနေတဲ့နေအောင်ချင်းကလာနိုင်မှုပဲအားထုတ်ရမယ်မဟုတ်ပါလားတော့တို့မို့ကြောင့်တော်လန်ရေးဟာကောင်းနေမှာမရှိမြေပြည်မှာရှိတယ်ဆိုတဲ့စကားအတိုင်းပဲ တော်လိုင်းရေးစီမံခန့်ခွဲသူတိုင်းဟာမိုးကောင်းငင်အိမ်မက်တွေကြီးမဲ့မနေပဲမြေပြင်အခြေအနေတွေကိုပါတည်တည်ချာချာလေ့လာပြီးစနစ်တကျကင်တွယ်စီမံတတ်ဖို့လိုကြောင်းပါတော့တော်လိုင်းရေးအသည့်တော်လိုင်းရေးတတိနဲ့အညာတစ်ခွင့်ညီညီညွတ်ညွတ်ကူညီရိုင်းပင်းဖော်ဆောင်သွားကြမယ်ဆိုရင်မကြခင်မှာလွတ်မြောက်ခြင်းနဲ့အသည့်အပွင့်တွေစတင်ခန်းစားရမယ်လို့ရဲရဲကြီးယုံကြည်မိပါတယ်တော့ညာဖက်ဒရယ်အောင်ရမည်